ဟုတ်ကဲ့ကိုရေးချမ်းသူ YouTube Channel ကိုကြည့်ရှုလေ့လာနားဆင်နေတဲ့အများအမတန်ဆုံးသူများမြေမျိုးကမ္ဘာများအားလုံးပဲမင်္ဂလာပါဒီကတော့ကျွန်တော် Multi TDS ပေါ့နော် Multi TDS ရဲ့ဟာပေါ့ Multi TDS က Microsoft အတန်တွေနဲ့လုပ်လို့တာပေါ့နော်အဲ့ဒါမိတ်ဆက်လေးပါအာဒီတိအသေးစိတ်မဟုတ်ပါဘူးကျွန်တော်တို့အတန်တွေကိုအထည့်ပြီးတော့တုံးကျင်ဘယ်လိုတောင်းရမလဲပေါ့နော်တကယ်တော့ကျွန်တော် Microsoft မှာအာကျွန်တော်မြန်မာမျက်မြင်နဲ့နေနဲ့ Memo Twitter လောက်ဆရာတီဟာနဲ့နီလာအတန်တွေရှိတယ်ပေါ့သို့တော့ကံမကောင်းစွာပဲပေါ့เนาะကျွန်တော်တို့ Multi TDS မှာ offline အတန်တွေမှာဟိုမရသေးဘူးပေါ့เนาะမရပါဘူးမြန်မာအတန်ဟိုအထောက်ပံ့မရသေးဘူးပေါ့เนาะဆိုတော့အနာဂတ်မှာဘယ်လိုဖြစ်လာမလဲတော့မသိဘူးနောက်တစ်ခုဒီ Multi TDS ကလည်းအခုလောလောဆယ်ဆယ်တော့ဟိုပေါ့နှီးပညာရဟိုတုံးလို့ရအောင်ပေါ့เนาะနောက်သူတို့နှီးပညာတွေကတိုးတက်လာတာလည်းရှိနိုင်တယ်ပေါ့เนาะဆိုတော့ဒါကမိတ်ဆက်ပေါ့เนาะအာဘာလို့ပြောတီမီခေါင်းမီလေးရှိတာတော့ဒါကြီးကအသက်စားမဟုတ်တော့ဘယ်နဲ့နောက်တော့တစ်ချိန်ကိုလိုရင်ယူတုံးလို့ရအောင်ပေါ့เนาะဆိုတော့သူ့ရဲ့အတန်က zip file လေးနဲ့အထည့်ရတာပေါ့နော် Microsoft MP500 ရှိတယ်။မောင်ကြီးကျန်တော့တော့ပြုတ်ကျော်ပါပဲ။ဟောတော့ MP500 ကျွန်တော်သူကတခြားအတန်တွေလည်းပါတယ်။အဲ့လိုကိုရီးယားအတန်တို့ဗာရင်းညာတွေပေါ့နော်အိန္ဒိယအတန်တွေပါတယ်။မလိုအပ်တဲ့အတန်တွေကျွန်တော်ဖြုတ်ပြီးတော့မှ zip လုပ်ကြည့်ပေးမယ်။အထည့်ရတာအဆင်မပြေဘူးပေါ့နော်။ဆိုလိုတာကသူ့ရဲ့ original MP500 ကျော်စာကြီးကိုပဲအထည့်ပြီးတော့မှ US နဲ့ English ပေါ့နော် UK English အတန်အောင်ပဲကိုရီးယားအဓိကသုံးလို့အဆင်ပြေမယ်ပေါ့နော်။အဲ့လိုရှိနေပါတယ်လို့သူ့ရဲ့ zip file ထဲမှာတော့ language က9ခု10ခုလောက်ပါတယ်ကျွန်တော်သိသလောက်US English အတန်3ခုလောက်ပါတယ် UK အတန်2ခုပါမယ်ကျွန်တော်တို့သုံးလို့ရတဲ့အတန်5ခုပေါ့နော်ကျန်တဲ့ဟာတွေကတော့ဟိုပါပေါ့ဟိုတရုတ်အတန်တွေပါမယ်ကိုရီးယားအတန်တွေပါမယ် Spain တို့ France တို့ဘာညာကွိကွာပေါ့နော်အဲ့အတန်တွေဆိုတော့ကျွန်တော်တို့အဆင်မပြေဘူးဒါပေမဲ့ကျွန်တော်ကအဲ့ဒါကိုဖယ်ပြီးတော့မှ UK နဲ့ US English အတန်တွေကိုပဲ zip လုပ်ပြီးတော့မှထည့်ကြည့်တော့အဆင်မပြေဘူးပေါ့နော်ဆိုတော့ဘယ်လိုလုပ်လို့ရမလဲတော့မသိဘူးကျွန်တော်ကတော့ဒီတိုင်းပဲကျွန်တော်ရဲ့ကိုဥစားကိုရေးချမ်းသူ Telegram Channel မှာ Multi TDS ပေါ့နော် Martis နဲ့အာ Microsoft zip file တွေကိုတင်ပေးလိုက်မယ်ပေါ့နော်ဆိုတော့ဟုတ်ပြီအဲ့တော့ Multis ဟုတ်ဥစားဒါတွေကကျွန်တော်အသေးစိတ်ကျွန်တော်မပြပါဘူးအစတော့ဒီကောင်တရုတ်လိုဖြစ်ပေမဲ့အခုဒီကောင်ဒီ modify လုပ်ပြီးတော့ English လိုရတယ်ပေါ့နော်ဆိုတော့အတန်အထည့်ပြီးတော့မှသုံးတဲ့ဟာကိုကျွန်တော်ပြပေးမယ် export colon 50 bit colon 2550% bit colon 25 bit ပေါ့နော်ဒါတွေကအတန်ဟိုချိန်တဲ့ဟာတွေရတော့ရန်ကြည့်ပါကျွန်တော်ပို့ပါတော့နော် setting select import data selected import data ပေါ့နော် import data ကိုကျွန်တော်နှိပ်လိုက်ပြီးတော့မှာကိုဒေါင်းလုဒ်ဆွဲထားတဲ့ Microsoft ပေါ့နော်ကျွန်တော်အခု Telegram channel မှာတင်ပေးထားတဲ့ zip file ကိုသွားပြီးအထည့်ရမှာပေါ့နော် microsoft.zip ပေါ့နော်ဥစား962 MB ရှိတယ်အဲ့တော့အထည့်လိုက်မယ် decompression progress colon 0.01 m import ပေါ့နော်ဆိုတော့သူကတော့အတန်ကတော့ဒီမှာ progress colon 203.01 m more option နဲ့မှာ setting တွေဘာတွေသွားချိန်တာတွေတော့ရှိတယ်ဒါပေမဲ့ဒီကောင်တွေကတော်တော်လေးကိုလောလောဆယ်ဆယ်မှာရှုပ်ထွေးနေတယ်ကျွန်တော်တင်ပြခဲ့တဲ့အတိုင်းပါเนาะဘယ်လိုပြောမလဲဒီကောင် decompression progress colon 416.05 m ဘာလောလောဆယ်ကနဦးအဆင့်မိတ်ဆက်အဆင့်ပဲရှိတာပါเนาะ Martis နဲ့ Microsoft အတန်တွေကိုပြဲသုံးတဲ့ဟာမိတ်ဆက်ပါเนาะဆိုတော့ Multi TDS နဲ့ Microsoft အတန်လေးကိုစပြီးတော့မှမိတ်ဆက်ပေးတဲ့သဘောမျိုးပေါ့နော်ဒီကောင်ကအစောပိုင်းမှာတော့ကျွန်တော်ကွန်ပျူတာမှာတော့ဒီဥစားအတန်ဟို NVIDIA add on အနေနဲ့ကွန်ပျူတာမှာတော့စရတာဒီကောင်ကတော့ Microsoft ဟို English ပေါ့နော်ဟို Multi import successful ပေါ့ပြီးသွားပြီပေါ့နော်ဆိုတော့ဟိုကွန်ပျူတာမှာတော့ဒီကောင်စရတယ် add on အနေနဲ့စရတယ်အခုကျွန်တော်ကဒီမှာကျွန်တော်တို့ကဒီကွန်ပျူတာဖုန်းအနေနဲ့စပြီးတော့တုံးလို့ရမယ်ပေါ့နော်ကျွန်တော်ပြောခဲ့သလိုဟိုအနေနဲ့ပဲတုံးလို့ရမယ်လောလောဆယ်ဆယ်အာ English အတန်အနေနဲ့ပဲတုံးလို့ရမယ်ပေါ့နော် US နဲ့ UK တန်5တန်ပဲတုံးလို့ရမယ်ကျန်တာတွေကအများကြီးပါတယ်ပေါ့နော်ဆိုတော့ဒီမှာ Sonya ဒါတွေကတရုတ်တန်နေနော် NGB Sonya ပေါ့နော် Sonya အတန်တစ်ခုရှိမယ်နောက်ပြီးရင်ကျွန်တော်တို့က Riot အတန်တစ်ခုရှိမယ်ပေါ့နော် English UK ဒါ UK အတန်ပေါ့နော်click the listen button ever long click the listen button ညာဘက်ကိုရွှေ့ရပါเนาะ click to listen မှာနှိပ်ကြည့်မယ်เนาะ Lolita light of my life fire of my loins my sin my soul ever ever long press the edit ever long press the edit offline ngb riot ngb riot riot အတန်မှာ riot offline click the listen button ညာဘက်ကိုရွှေ့ဝိုင်းเนาะအမှား offline နေဘာညာကွေးကွာဆိုတော့ click listen မှာနှိပ်ကြည့်လိုက်မယ်เนาะ the only way out of the labyrinth of suffering is to forgive
Hobby. Avatar, Avatar, log press to edit. Avatar, log press to edit offline NUS, ARIA. NUS, but not NUS, ARIA. Avatar, ARIA, offline. Click the listen button. Click to listen, imagine a nature, man. The world breaks everyone, and afterward, some are strong at the broken places. Hobby, I don't know, Korea, DDS, ma. I don't know, you'll be a dead, how you know, you know, by name, less or Avatar, Avatar, log press to edit, Avatar, log press to edit offline NUS, Jenny. Avatar, Jenny. Offline. English. Click the listen button. US Atamana, Tanara, US Atamana, Yavana. The world breaks everyone, and afterward, some are strong at the broken places. Hobby. Avatar, Avatar, Lob, Avatar, Lob, press the edit offline any less. Guy. Guy. Avatar, Guy. Offline. Click the listen button. The only way out of the labyrinth of suffering is to forgive. But I don't know, Guy, down you, my boy, I don't know, Baba, go straight like me. Offline. Guy. Guy, but not I, go. Avatar, Lob, press the edit. Avatar, log press to edit offline NUS, guide. Dima, nilame. Add narrator speaker guide on. Add narrator speaker guide on, mono. Tao bian chung mason, I gong bian name, no. Add narrator speaker. Done. Remove narrator speaker. Done. Remove narrator speaker, da. Remove bian chung lai, mono. Avatar, more options button. Avatar, log press to edit. Aria. Aria, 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 I got you, remove narrator speaker guide on. Add narrator speaker. Done. Avatar, log press to edit offline NUS, Jenny. Avatar, Jenny. Offline. Click the listen button. Avatar, log press to edit offline NUS, guide. Add narrator speaker guide on. Add narrator speaker guide on, mana ku jai de hao. Ama tu ya name ne add narrator speaker budu budu dan so le ha pi ma ya me ba no ha di ma more option ni si ba more options button more option ma di ma nya yi ba no replacement bgm selected bgm so ra da thru background music the da ba no ba yi le mu ya selected voice pool selected voice to nya yi ba ya de la tu ma le tu ma hwa de nya yi ba chano le le la lo sa ma pi de u ba no tu a nya yi ba so no chano ro wa le di atan le tong yong lao ba she ba no chano pyo ka thru da mai sa set me shi do li hau bi ya da chano ro ဒီကောင်ကကျွန်တော် select က engine နှစ်ခုတော့ရေးပေးခဲ့ပြီးတယ်တဲ့ဒီကဆောက်ခွက်တွေကပြောင်းတယ်အဲ့တော့နှစ်ခုအလုပ်လုပ်ပုံရရနော် back button ရောက်ကွာ TTS settings အေးကောင်းလိုက်လားမာဒီ TTS တက်မှာကျွန်တော်တို့ဟိုဥစားအတန်နှစ်တန်သုံးတန်သွားရွေးခဲ့တာအဲ့လိုမျိုးတော့သူဖြစ်သွားတယ်ဒီကောင်ကကြည့်ရတယ် setting ထဲမှာလည်းချိန်လို့ရပုံရပါတယ်နော် system TTS settings scenario adaptive TTS configurations ကောင်းလိုက်လား system TTS be flight deck TTS settings အေးEspeak TTS settings. ကြောက်ပြီ။အတန်နှစ်မျိုးတွေပဲတုံးချပြစ်တာနော်။တိွားလို့ရရသလား။ဒါဥစားဟုတ်တယ်ဗျာကြည့်ရတာလေးအဲ့ဟိုမှာသွားရွေးတဲ့နေရာမှာအတန်နေနှစ်တန်သုံးတန်တုံးလို့ရတဲ့သဘောရှိတယ်သလား။အစိုးပါဘူး။တတန်ဆိုလို့ကိုတတန်နဲ့ကြိုက်တယ်ဆိုတော့လည်းတတန်နဲ့ရွေးပေါ့နော်။နှစ်တန်သုံးတန်အဲ့လိုမျိုး on နဲ့ကြိုက်တယ်ဆိုတော့နှစ်တန်သုံးတန်ရွေး။ကျွန်တော်လည်းအခုမှစပြီးတော့ဆန်းတာပေါ့နော်။ System acceleration TTS system TTS if flight tech မကြီးMain TTS engine. Main TTS engine. Oh my TTS acceleration. Use a single TTS engine checked. Everything will be red. TTS rate acceleration up. Oh TTS rate acceleration. Lee. I tell my one video. Then I hold the car. Then hold the cerebellum. Then I jump back again. What? No. Then I go. I tell my TTS rate acceleration. Then my one video. One or two. Do I like change? What? 2.5 unchecked. 2.4 unchecked. 2.4. Nice. What? Main TTS engine.အဲ့လိုဖြစ်နေပါပြီ။အဲ့လိုပျောက်ပြစ်တာလားမှတ်ထား။ဆိုတော့ထားပါတော့ဗျာဒါတွေကဥစ္စာပေါ့နော်တခါလေကြရင်ကျွန်တော်တို့ကလည်းဒီဥစ္စာ3ရင်းနဲ့အဲ့လိုမျိုးပေါ့နော်ဒီမိတ်ဆက်မှာတော့နည်းနည်းအခက်ခဲလေရှိတယ်။ဆိုတော့ဟိုအကောင်းဆုံးကတော့တစ်ခုတည်းသုံးတာတော့နည်းနည်းပိုကောင်းမှာပေါ့နော်တစ်ခုတည်းသုံးတာပိုအဆင်ပြေမယ်။ဘာပဲဖြစ်ဟိုပေါ့ Main TTS engine talk back off Main TT secondary TTS engine ဆိုတော့အဲ့လိုမျိုးကိုကြိုက်တဲ့ဟာလေးတွေအဲ့လိုမျိုးရွေးပြီးတုံးကြည့်ပါတော့ဒါမိတ်ဆက်အနေနဲ့တုံးတယ်ဆိုတော့ဟို
นี่ปัญญายะโฮมบัตตันหัวผิดตาบ่เนาะใส่ไม่ก้าวซะเว้ยเราတို့ญาติซ่าก็ไม่อยากได้บ่าวนอกแต่เฉยมาแล้วย่าละไหนเนี่ยบ่เนาะมัลติดีเอสเนี่ย Microsoft ตันนี่บ่เนาะเราเนี่ย Telegram Channel มาตินไปถ้ามาอ่ํามาต้อยอยู่ไล่บ่เนาะที่ YouTube เนี่ย Description มาတော့หัวแบบหัวเราเนี่ยกูเองจะติด Telegram ลิงก์ชะไปถ้ามาบ่เนาะอ่ํามาต้อยอยู่ไล่ไปแล้วเนาะเจื้อสุดดีมาเลยเปียหน้ามาเปลี่ยนไปจ้ะบ่เนาะ